နော်အခုပြောရတဲ့မှာကျွန်တော်တို့လည်းဆရာနာရှင်ပြုကြရေးမြို့တော်လိုက်တဲ့မှာပေါ့နော်ဆရာနာရှင်ပြုကြရေးအဓိကကျမ်းတာကနမဆုနေပွဲမှာဖွာတာကြီးစိုးရေးတွေလည်းကျမ်းမာတက်လို့ရေးတယ်လည်းပါတယ်ဆိုတော့အခုရောက်နေတဲ့ပွဲကကျွန်တော် online မှာတွေ့နေပြီသတင်းတွေအခုကလည်းonline ဆုနေပွဲတွေမှာဖွာတာကြီးစိုးလို့မြို့သမီးတွေပါခွင့်မရဘူးလို့အဲ့လိုပြောနေတာတွေတွေ့တယ်ပြောအဲ့ဒါဘာဆိုလို့လားလည်းမသိဘူးဘယ်လိုဖြစ်ရှိလဲအဲ့ဒါโอเคสรุปดีมาสนะจะมาโซไปมาจะมาเปียวตะโลမျိုးပေါ့เนาะจะเสียมีได้มีคนเทมา WMB เนี่ยบาโลโค WMB เนี่ยดีมาลาเชียนี่ไอ้เทมามาบาโลโคชื่อเลยโลเสียมีได้เฉยมาจะมาตะคาเราเปียวเลยปะเนาะแล้วเนี่ยเปลี่ยนไปเปียวไล่ไปมั้ยดีอะคู่จะมาดี5ยะนี่อ่ะนี่คนเนี่ยนี่ปะเนาะดาชิมัยมาจะมาดับปုံเปียปวยเดี๋ยวจะมาโลดเดดีมาก็ทุกทีสนะจะมาเปียวตะโลမျိုးดี2020 27 22 23อะคู่2023ดิอ่ะโซไปที่ปะเนาะจะมาดามีเดียดิจะมาโลลีลาซ้อมจี้ท่าน่ะนี่ဖြစ်တယ်เออดีมีอะคู่ဆိုလို့ရှင်มีเดียနေมาออนไลน์ก็နေมาตะเส้นปะเนาะออนไลน์ကနေမှာတဆင်းတာဆွေးနွေးပွဲတွေလှုပ်ဆောင်နေတာတွေရှိတယ်အဲ့ဒီလှုပ်ဆောင်တဲ့ဟာတွေမှာလို့ရှိရင်ဒီမှာအမျိုးမျိုးပဲပုံကောင်းစင်တွေတော့မျိုးမျိုးပဲပေါ့နိုင်ငံရေးနဲ့ပတ်သက်ပြီးတော့ဟိုမြန်မာနိုင်ငံရဲ့အနာဂတ်အလားတို့ဒီစီးပွားရေးနဲ့ပတ်သက်တာတို့ဒီဒီမိုကရေစီနဲ့ပတ်သက်တာဖက်ဒရယ်နဲ့ပတ်သက်တာအဲ့ဒီဆွေးနွေးပွဲတွေမှာပုံစံမျိုးစုံဆွေးနွေးအွန်လိုင်းဆွေးနွေးပွဲတွေလုပ်ကြတယ်ပေါ့နော်အဲ့ဒီလုပ်တဲ့အဲမှာဆိုလို့ရှိရင်အမျိုးသမီးတချို့ပွဲတွေမှာတချို့ပွဲဆိုပွဲအများစုတွေမှာအမျိုးသမီးတွေမပါနေဘူးပေါ့နော်အဲ့ဒီဟာကိုကျမတို့ကတပ်ပုံပြပွဲကိုကျမတို့လုပ်တာဖြစ်တယ်အဲ့တော့ဒါဖို့ဝါဒကြီးစိုးတာပဲဖို့ဝါဒကြီးစိုးမှုတစ်ခုဖြစ်တယ်ပေါ့နော်ဆိုတော့ဒီမြန်မာနိုင်ငံရဲ့အလားအလာလို့ဆွေးနွေးတဲ့အခါဒီမှာဆိုလို့ရှိရင်မြန်မာနိုင်ငံအလားအလာတွေကအမျိုးသားတွေနဲ့ပဲဆိုင်တာမဟုတ်ဘူးပေါ့နော်ဆိုတော့ငင်းချမ်းရေးဆွေးနွေးတဲ့အခါမှာဆိုလို့ရှိရင်မြို့သားတွေနဲ့ပဲဆိုင်တာမဟုတ်ဘူးဒါဖို့ဝါဒဖြစ်တယ်ဆိုတော့ငင်းချမ်းရေးတွေဆွေးနွေးတဲ့ပွဲတွေရှိတယ်တရားမျှတမှုနဲ့ပတ်သက်ပြီးတော့ဆွေးနွေးတဲ့ပွဲတွေရှိတယ်တန်းတူရေးနဲ့ပတ်သက်ပြီးတော့ဆွေးနွေးနေတယ်အဲ့ဒီမှာဆွေးနွေးတဲ့အခါမှာမြို့သမီးတွေကမပါဝင်နေဘူးဆိုတော့တကယ်ဒါကဒီကျမတို့ကအဓိကမီးမောင်းထိုးပြချင်တာကဒီလိုမျိုးဒီအမျိုးသားတွေကြီးပဲဆွေးနွေးတယ်ဆိုလို့ရှိရင်ကျမတို့ရဲ့ဒီမိုကျမတို့သွားချင်တဲ့ဒီမိုကရေစီကျမတို့ပြောနေတဲ့လူဒီတရားမျှတတဲ့လူအတိုင်းဝိုင်းအတွက်ဘယ်လောက်ထိချင်းချောင်းမှုဖြစ်စေတယ်လဲဆိုတဲ့ဟာကျွန်တော်ကမီးမောင်းထိုးပြချင်တယ်ပြလို့ရှိရင်ကျွန်တော်ကပါဝင်နေတဲ့လူတွေဦးတယောက်ကိုကျွန်တော်ကပြစ်တင်ဖို့မဟုတ်ဘူးအဓိကအားမှတန်းတူရေးနဲ့ပတ်သက်ပြီးတော့အမျိုးသမီးတွေရဲ့ပါဝင်မှုနဲ့ပတ်သက်ပြီးတော့ကျွန်တော်ကဘယ်လိုမျိုးတူတူအဖြေချမလဲဆိုတဲ့ဟာမျိုးအဲ့ဒီရည်ရွယ်ချက်တွေကျွန်တော်လှုပ်ဆောင်တာဖြစ်တယ်ဆိုတော့ကျွန်တော်ကဒီ manner ပေါ့နော်ယောက်ျားတွေကြီးပဲလုပ်တဲ့ဆွေးနွေးပွဲတွေအများလာလေးလေဒီမိုကရေစီနဲ့အလန်းဝေးလေးလေးပေါ့နော်ဒီမိုကရေစီရဲ့အနေသာရကလူဦးရေအများစုကအမျိုးသမီးတွေဖြစ်တယ်အဲ့မှာအမျိုးသမီးတွေကမပါဝင်နေဘူးဆိုလို့ရှိရင်ကျွန်တော်အမျိုးသမီးတွေကငင်းချမ်းတယ်လို့မခံစားရဘူးငင်းချမ်းမှုမရှိဘူးဆိုလို့ရှိရင်ကျွန်တော်နိုင်ငံငင်းချမ်းမှာမဟုတ်ဘူးပေါ့နော်ဟုတ်ကဲ့ဗျဟုတ်ကဲ့ဟုတ်ကဲ့မီဒီယာတွေပြဋ္ဌာန်းမှုဆွေးနွေးပွဲတွေမှာပြန်ချဲ့လိုက်ရင်တော့အမျိုးသားတွေများရတယ်ထင်ပါတယ်ဟုတ်ကဲ့ကျွန်တော်ပြန်ပြီးတော့ဟိုကလုံးဟုတ်ကဲ့ဗျဒါကကျမတန်းတူရေးနဲ့ဟိုခွေးတွေပေါ့နော်တော့ကျွန်တော်ထမ်းပေးချင်တာကဒါလတ်တလောအခြေအနေပေါ့မနေ့ကပဲကျွန်တော်တို့အင်ဂျီကသတင်းစာရှင်တွေပဲလုံသွားတယ်ဗျစကိုင်းဖက်မှာဖြစ်တဲ့စကောင်စီကလူတပ်မှုတွေပေါ့နော်ဒါတော့စကိုင်းမှာမို့နေရာတော်တော်များဖြစ်နေကြတာပေါ့ဆိုတော့အမျိုးသမီးတွေတတ်ခံရမှာအမျိုးသမီးကပို့ဆိုတာအမျိုးသမီးတွေကအဲ့မှာသတင်းရတယ်မနေ့ကြည့်ပြီးမှအသက်ခံရပေါ့နော်တချို့အမျိုးသားတွေကြတော့လည်းပိုင်ပိုင်ဖြာပြီးသားတယ်ဒီတော့ဆိုးတယ်ဗျဆိုတော့အဲ့ဒီပြည်တွင်းစစ်မှာဖမ်းခံတတ်ခံရတာနဲ့ပတ်သက်ပြီးတော့အမျိုးသမီးတွေကပို့ခံရသလားပေါ့အဲ့ဒါကိုမေးချင်ပါတယ်โอเคสรุปดีอานาเต็งเว้นเอาไปมาดีเซตอานาอานาเต็งทะเลเซตบ่เนาะอานาเซ็งเต็งเซตก็တော့ดาอမျိုးသမီးတွေကိုဥတီပြီးတော့သူตับဖြတ်တာမတင်းကျင်တာတွေကတော့သူလှုပ်ဆောင်နေကြကြပြန်ပြန်လှုပ်ဆောင်နေတယ်ပေါ့เนาะဆိုတော့ဒီဟာကလည်းပြောရမယ်ဆိုလို့ရှင်ຫນွေဥတော်လန်ရေနောက်ပိုင်းမှာကစတကသူကပို့ပြီးတော့ကြကြပြန်ပြန်နဲ့သူကျူးလို့နေတာဖြစ်တယ်အရင်တော့ဆိုလို့ရှင်ကျမတို့စကိုင်းတိုင်းတိုင်းလိုဟာလိုမျိုးမကွေးတိုင်းဖက်လိုဟာလိုမျိုးမှာသူတို့ကအများကြီးအဲ့လိုဟာတွေအများကြီးကိုကျမတို့မကြားရဘူးဒါပေမဲ့ဒီစတကအခုမှလှုပ်လာလားဆိုမဟုတ်ဘူးကျမတို့ရဲ့တိုင်းရင်းသူဒေသတွေမှာဆိုလို့ရှင်ကျမတို့ပြည်သွင်းစစ်နှစ်ပေါင်း90ကျော်ကြာပြည်တွင်းစစ်မှာဒီစစ်တပ်ကတိုင်းရင်းသူအမျိုးသမီးတွေကိုဦးတည်ပြီးတော့မတင်းကျင်းတပ်ဖြတ်တာကိုကြကြပြန်ပြန်လှုပ်ဆောင်ခဲ့တယ်အခုဆိုရှင်အာဏာသိမ်းပြီးရဲ့နောက်ပိုင်းမှာဆိုရှင်ဒီဟာကိုပို့ပြီးတော့ကြကြပြန်ပြန်လှုပ်ဆောင်တယ်ပေါ့နော်ဆိုတော့အမျိုးသမီးတွေကိုဒါဖမ်းဆီးတာတပ်ဖြတ်တာဒီစစ်ကြောရေးစခန်းတွေမှာဆိုလို့ရှင်ရင်လည်းငင်းဆဲတာဟိုငင်းပန်းတာအဲ့ဒီလိန်ပိုင်းဆိုင်ရာထိပါနောက်ချက်တာလိန်ပိုင်းဆိုင်ရာအကြမ်းဖက်တာပုံစံမျိုးစုံလှုပ်ဆောင်နေတာတွေရှိရဲ့အဲ့လိုပဲဒီစကိုင်းတိုင်းမကွေးစကိုင်းတိုင်းချင်းပြည်နယ်ဖက်လိုမျိုးစကိုင်းတိုင်းလိုဟာလိုမျိုးဆိုလို့ရှင်အခုဆိုအမြင့်ဆုံးဒီ data တွေရဆိုရအမြင့်ဆုံးလိုမျိုးဖြစ်နေတယ်ပေါ့နော်အဲ့မှာဆိုလို့ရှိရင်ဒီစစ်ပွဲတွေဖြစ်တဲ့အခါဒီမှာအုပ်စုလိုက်မတင်းကျင်တာကစဒီအသက်မပြည့်တဲ့ကလေးတွေကိုမတင်းကျင်တာကစကိုဝန်ဆောင်အမျိုးသမီးတွေကိုမတင်းကျင်တာတက်ကြီးရဲ့ကိုမတင်းကျင်တာဒါတွေကိုသူကတော့ချက်ချက်ပြန်ပြန်ကျူးလို့နေတာပေါ့နော်ဆိုတော့ဒီစစ်တပ်ကသူကတော့ဒီသူကျူးလို့နေတဲ့ဒီလိုမျိုးလုပ်တာဒီလိုကျူးလို့နေတာဒီအမျိုးသမီးတွေကိုဥတီပြီးတော့ဒီလိုတပ်ဖြတ်တာမတင်းကျင်တာအုပ်စုလိုက်ကိုမတင်းကျင်တာတွေကဒါဆေးရဆဘမှုတွေဖြစ်တယ်လူသားဖြစ်မှုကိုစန့်ကျင်တဲ့ရဆဘမှုတွေဖြစ်တယ်အဲ့ဒီဟာကိုသူကပို့ပြီးတော့ကြဲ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 ပြောင်းပြောင်းတင်းတင်းကြီးကိုဒီအာနာသိမ်းပြီးတော့နောက်ပိုင်းမှာသူကဆက်လက်ပြီးတော့ကျူးလွတ်နေတယ်လို့တော့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ဟုတ်ကဲ့ရှင့်ဟုတ်
โอเคนี่ก็ช่วยมาเลยเปล่าเออคือจะน้องจะรู้ชูเปลี่ยนไรเออไปเรียนเลยสิ่งลายะมีมาในงานมาเนาะสิ่งลายะพอได้ชีวิตไปแล้วมีตัวมีเออในร้านมีชีวิตเนาะอุตส่าห์อาณาจักรที่มาปูสู่ระบบจริงเนี่ยเออคือจะน้องเชื่อเนี่ยเล่นแบบส่วนดีดีอะไรจะมาคุยจะมูรูโอ้จะน้องอารมณ์เราละคุยยาเราอารมณ์ดีมุกดียาวบ่นี่ก็ช่วยในเปลี่ยนมีนมีดูอยู่อารมณ์แบบบางอย่างได้ตรงเช่นแบบบางอย่างเซลล์ก็ไม่ได้โอเคมีตัวมีทูเดียวไต่ต้นเดสอะที่อากงลงไต่ต้นเช่นนะบอลเนาะสากงลงในสั่งดาเพื่อเดบอลเนาะดีจะมาตันตุมูเปียวเปียวจะมาตันตุเยียวจะมาโนเปียวได้ขามามีตัวมีเดียเปล่าเวมูดีแท้ปูวิโดปูมูมีเตียนลาโพเก็กซาดีมีตัวมีเดียปอจำแพมูดียาตันโพเก็กซาดีดาริยาอากงลงในแต่สั่งดาเพื่อเดบอลเนาะส่วนจะมาโรกาดีตอนหลังยี่มากาจะมาโรอินเตอร์เซ็กชันตอนหลังยี่เพื่อเดจะมาโรกาดีตะแก่กูดีอานาเชนเซอานาเชนมีเปียวโพตอนหลังนี้ได้ตอนหลังยี่ดีมโหด้านไอเดียโลจีโทษนะก็ได้โพวาดาจีโซมูได้ดาริดีกว่าบาจะมาโรกาไต่ทุ่งในเดตอนหลังยี่เพื่อเดบอลเนาะส่วนดีมาส่วนเชียกงลงกาดีอันนาอันดีนาลาไม่อนาคตแต่สั่งยากงลงบ่เนาะมีตัวมีเดมาโมโหบูสโลดีโพวาดาจีโซได้ดีอันเลท่าดีกว่าทรงตาโพอารมณ์เยอารมณ์เยดีเซ็กซันได้ดีชินีโพลูเดอสงตานีโพลูเดบ่เนาะสโลมีตัวมีเดปาวิมูจามาตันตุมูในปัตเตโลเชเลที่จีจะจ้าดาว่ามูวาดาเดียท่านดาก็ยังพอซีมาเลยดามูวาดาเดียท่านดาดีมีเต็นได้สี่เซนในท่าชิดามือโลกสองโพลูเดบ่เนาะดาดามาเบจะมาโรตะแก่กงโลเชเลเฟรนิโมกิสิปิทองสู้ตะแก่จะมาโรเปียวแดงยิงชันยีตยามยาตาเยือจะมาโรยาชิมาพิเดสโลมีตัวมีเดตยามยาตามูมาชิบุโลขันนี่ยังเด็กคนเช่นเลยดินลูกตายเอาไว้ยังเลยแต่ยังไม่ตามมัวชิมาโมบุบเนาะโซอากงลงกาดาตาวงชิดาเพเดดินโรมิโอดีโพวาดาจีโซนี่เดซุยนุยปวยดินโรมิโอโกชองเจนโพโลเดดีมิโอตมิเดโปโมปาเวนลานายออกมาโลกสองยามเลยแสดงโรงงานเสร็จดิชามาโพโลเดมัวดาเดตามาโพโลเดบ่เนาะโอเคจะมาดูพ่อเด็กนี่เนาะดาเซอานาอานาเชนมีเปียวโพเซอานาเชนมีเปียวโพเก็กซ่าเด็กมาส่วนเช่นจะมาดูอากงลงอากงลงโตดีสเต็กโฮเดอร์เนี่ยบอกว่าดีโมแครติกสเต็กโฮเดอร์เนี่ยจะมาดูผู้ป้องสอยเรนดาเดชีเดจะมาดูนายงานตะการเซียงโลกสองมูเดก้าซาจะมาดูโลกสองเรนดาเดชีเดบอกเนาะส่วนจะมาดูอันนี้เนี่ยก็เลยดีอานาเชนเซอานาเชนมีเปียวก็ดาโพติมากาเบเนโซนาเปโตรมิโอดีเฟเดอรัลดิโมคราซีพีทองซูโปทอนโพตัวเดมาและชิปพิปอลาเดดีในงานยี่เคนเจนเนี่ยมาจะมาเราดีกว่าในกูจะปาวินิดาดีชิเดสแล้วเอ็นยูซีซีมาเราบ่ฮู้บ่เนาะเอ็นยูซีเปลี่ยนปากาชาในงานยี่แพลตฟอร์มดีชาซูเปอร์ในผู้ป้องสองยี่ดาเดียอะไรจะมาเราลดสองในนี้บาเดเลยเหรอโอเคเจสูทูดีมากจ้ะฉันว่ายูดีมีอัพไว้จริงมาในงานทวีมูน้ำมูเจสูทูดีมาก